ဒီနေ့ကျင်းပမယ့်အစီအစဉ်ကတော့ကျမတို့ဝိပန်ခရိုင်ပြည်သားရင်းနဲ့ပြည်သူဆက်ဆံရေးအစည်းအဝေးဌာနနဲ့စိုက်ပျိုးရေးအစည်းအဝေးဌာနတို့ပူးပေါင်းဆောင်ရွက်တဲ့ပစ္စိမ့်လျောစာပြုလုပ်သုံးဆဲခြင်းဆိုင်ရာတည်ပညာပေးတောက်ချိုးပွဲဖြစ်ပါလေရှင်။ဒီတောက်ချိုးအစီအစဉ်ကိုဒေသခံပါဝင်များတွင်ကြားစိတ်သက်သာတဲ့ပစ္စိမ့်လျောစာပြုလုပ်သုံးဆဲခြင်းများနဲ့အသုံးပြုခြင်းဖြင့်ရရှိလာနိုင်တဲ့ကျိုးကျေးဇူးများကိုသိရှိကြစေရန်ရည်ရွယ်၍ကျင်းပရခြင်းဖြစ်ပါလေရှင်။ဟုတ်ကဲ့အမင်္ဂလာပါဆရာ။ဆရာမြင်နေရဘူးမိတ်ဆက်ပြပါအောင်ရှင်။ဟုတ်ကဲ့မင်္ဂလာပါခင်ဗျာကျွန်တော်တို့ဘုရားခင်ဆက်ပြီးဦးကြီးဌာနကခင်ဗျာမြေမူနောက်ဘုတ်ချုပ်ဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါရှင်ဆရာပထမဦးဆုံးအနေနဲ့တစ်စိမ့်ကြီးဩဇာမှာအသုံးပြုနိုင်တဲ့အပင်များနဲ့မြေကြီးတစ်ပင်တွေဟာအကောင်းဆုံးဖြစ်အသုံးပြုနိုင်တယ်ဆိုတာကိုရှင်းပြပေးပါအောင်ရှင်ဟုတ်ကဲ့ခင်ဗျာကျွန်တော်တို့တစ်စိမ့်ကြီးဩဇာတို့ပြုလုပ်သုံးစားမယ်ဆိုလို့ရှိရင်ကျွန်တော်အသုံးပြုနိုင်တဲ့အဓိကအမြင်10မျိုးရှိပါတယ်အဲဒီအဓိကအမြင်တွေကတော့ဝက်ဆန်ရှော့ပဲလုံးပိတ်စိတ်စုမတ်ကြီးရုပ်ဒံကျွဲနေရယံဘောဇကကုတ်ကူနဲ့နေရန်ချိန်ကြီးဖြစ်ပါတယ်။အဲဒီဤနံဆက်မျိုးတွေကနေပြီးတော့ပတ်စံလျှော့ဤနံဆိုလို့ရှိရင်တစ်စိမ့်မျိုးစားကကုန်ပြူပါကကျွန်တော်နိုက်ထရိုဂျင်အများဆုံးရရှိပြီးမှဖြစ်ပါတဲ့အတွက်ကျွန်တော်တို့ဒီပတ်စံလျှော့ဤနံဆိုရင်ဒီတစ်စိမ့်မျိုးစားပြုလုပ်ရပြုလုပ်သုံးဆဲတဲ့နေရာမှာအကောင်းဆုံးလို့ကျွန်တော်နေနဲ့ဖြစ်ပြခြင်းလို့ပြောတယ်ခင်ဗျာ။တစ်စိမ့်မျိုးစားပြုလုပ်သုံးဆဲခြင်းလုပ်ငန်းရှင်အစီအစဉ်ကိုလည်းပြည့်ရပါရှင်။ဟုတ်ကဲ့ခင်ဗျာကျွန်တော်တို့တစ်စင်းမျိုးဆိုတာပတ်စံလျှော့တိနံကိုပြုလုပ်ပြီးတော့သုံးဆဲပဲဆိုလို့ရှိရင်ကျွန်တော်တို့မူလတိနံဆက်ပြောကြည့်ရင်ကျွန်တော်မြေဆိုတဲ့တင်းတင်းရရှိတဲ့အခြေအနေမှာဆိုလို့ရှိရင်ပတ်စံလျှော့မျိုးစိတ်ရေးပြီးကိုကျက်ပေးတော့တော့ဒေကမှာကျွန်တော်တို့တန်းကြားပြင်ကြားနဲ့တန်းလိုက်ဆက်ပြောမယ်ဆိုလို့ရှိရင်လည်းသုံးပေနှစ်ပေနှစ်ပေပတ်လည်ရဆက်ပြောရအောင်လေအဲလိုဆက်ပြောပြီးတော့မှာကျွန်တော်ရက်60မကျော်တဲ့အခါမကျော်ခင်မှာဆိုလို့ရှိရင်ကျေထူပြေမြုပ်ပြီးတော့တစ်စင်းမျိုးတော့ကျွန်တော်တို့ပြုလုပ်ရမှာဖြစ်ပါတယ်။အဲလိုရက်60မကျော်ခင်ဖြည့်သွင်းပြီးတော့ကျွန်တော်တို့တစ်စင်းမျိုးဆိုတော့ပြုလုပ်ပါတာခရီးချက်လေးနဲ့နိုက်ထရိုဂျင်ဖော့စဖတ်ပိုတက်ဆီယမ်နဲ့ကယ်လ်ဆီယမ်ဓာတ်တော့ပေါင်းလို့အကောင်းဆုံးရရှိမှာဖြစ်ပါတယ်။ရက်60တဲ့ကျော်လုံးကြီးတော့အသုံးပြုပါကအမြင်ချက်တွေများပြီးလို့ရှိလို့ရှိရင်ကျွန်တော်တို့ကဟိုဆွေးပြေးမှုကြာကြာဆင်နိုင်တဲ့အတွက်ကျွန်တော်အနေနဲ့အကြံပြုလိုတာကရက်60မကျော်ခင်မှာထဲထုတ်ပြေမြုပ်ပြီးတစ်စင်းမျိုးဆိုတော့ပြုံးတင်မှာကြောက်တင်ပြဆွေးနွေးလို့ပါတယ်အခြားတနည်းအနေနဲ့စက်ပြိုးကြီးနောက်အပင်ကြီးသွားချိန်မှာပထမကြိမ်ရေပြင်ကတပေကသွားမှာဖြတ်တော့ပြီးတော့နောက်ထပ်ရက်80ဒါထိဆက်လက်အချိန်တိုင်းကြီးသွားစီမှာဖြစ်ပါတယ်ထပ်မှန်ပြီးတော့ကြီးသွားလာတဲ့အကိုင်းနဲ့အရွက်တွေကိုဒုတိယကြိမ်ဖြတ်တော့ပြီးတော့ရေတွင်းထည့်သွင်းပါကလည်းပုံမကောင်းမွန်တဲ့တစ်စင်းမျိုးဆိုတော့ရရှိနိုင်ဖြစ်တဲ့ဆိုတဲ့အကြောင်းကျွန်တော်အနေနဲ့ဆွေးနွေးတင်ပြရစီပါတယ်ဟုတ်ကဲ့ပါရှင်ဆရာတစ္ဆိမ့်ကြီးဩဇာအသုံးပြုခြင်းဖြင့်ရရှိလာနိုင်တဲ့ကျိုးကျေးဇူးများကိုလည်းရှင်းပြပေးပါအောင်ရှင်ဟုတ်ကဲ့တစ္ဆိမ့်မျိုးစွာကိုပတ်စံလျှော့တိနံနဲ့ပြုလုပ်သုံးဆဲမယ်ဆိုလို့ရှိရင်ရရှိလာနိုင်မယ့်ကျိုးကျေးဇူးကတော့ကျွန်တော်အဓိကအဖြစ်အားချက်ရှိပါတယ်ပထမကျိုးကျေးဇူးအနေနဲ့ကတော့နေရာမကြီးကျွန်တော်တို့ကအဓိကမကြီးမှာဆက်ပြီးဖြစ်ထွန်းနိုင်ပါတယ်ပတ်စံလျှော့တိနံဆိုလို့ရှိရင်ဒီမျိုးမစားဆိုဆိုစာပြောချစ်ထွန်းနိုင်တယ်ဆိုတာပထမကျေးဇူးဖြစ်ပါတယ်ဒုတိယအနေနဲ့ရေခွင်းရှိတဲ့အားသားတွေကိုကြိုးဝါပြီးတော့ရောစာဖြစ်အသုံးပြုပေးနိုင်ပါတယ်ဒါကြောင့်ရေခွင်းမှာရှိတဲ့ကျွန်တော်တို့ကရေစီရောစာတွေတိုးတက်လာတာဖြစ်တဲ့အတွက်ခင်းနေကိုတိနာမဲ့တွေကိုရှင်းသာကြီးထွန်းမှုအားကောင်းစေတာဖြစ်ပါတယ်တတိယတစ်ချက်အနေနဲ့တော့ရေစီတော်တက်ဆွမ်းမှုကိုကာကွယ်ပေးခြင်းဖြစ်ပါတယ်ကျွန်တော်ရေစီတော်တက်ဆွမ်းတဲ့အခါမှာကျွန်တော်တို့တိနာဆိုင်တဲ့ရေစီတော်မှာဆိုရင်ရေတိုက်စားခြင်းလေတိုက်စားခြင်းဆိုတဲ့ရေစီတော်တက်ဆွမ်းခြင်းတွေကနေပြီးတော့ဒီစိမ်းမျိုးကထပ်ပင်းခြင်းပတ်စံလျှော့တိနံနဲ့ထပ်ပင်းမှဆိုပါကရေစီတော်တက်ဆိုင်ခြင်းကိုကာကွယ်ပေးနိုင်မှာဖြစ်ပါတယ်။စရုပ်ထအချက်အနေနဲ့ကတော့ရေထဲမှာအားချက်တွေဒီလိုတော့ကျော်ဝသွားတာဖြစ်တဲ့အတွက်ဒေါ်မီနိုဦးကြီးများဆက်ပြောနိုင်တဲ့တိနံနေမှာဆိုလို့ရှိရင်ကျွန်တော်တို့အထွက်တွေလို့လာမယ်အည်သွေးတွေကောင်းလာမှာဖြစ်ပါတယ်။ပြင်စမအချက်အနေနဲ့ကတော့ဓမ္မရောဇာသုံးဆုံးမှုကိုညှော်နေပြီးတော့ကိုကျန်းစိတ်တက်လာစေတဲ့အချက်တခုဖြစ်ပါတယ်။ဒါလို့လို့ရှိရင်တော့ဒီနေ့ခေတ်အချိန်တွေမှာသမီးဩဇာဇေနုံးကြီးကြီးမားလာတဲ့အနေနဲ့အောင်ပစံလျှော့တိနံနဲ့တစ်စိမ့်မျိုးဩဇာဇက်ပြုံးမယ်ဆိုလို့ရှိရင်ဓမ္မဩဇာထက်သွင်းမှုမြေစီတော်တွေမှာလဲပါလာတာဖြစ်တဲ့အတွက်ကျွန်တော်တို့ကပုံကျစိတ်ပြီးတက်သားဖြစ်နေကြောင်းကျွန်တော်အနေနဲ့သင်ပြဆွေးနွေးလိုပါတယ်ဟုတ်ကဲ့ပါရှင်ဆရာအခုကျမတို့ဟိုပါခရိုင်မှာဆိုလို့ရှိရင်ဒီတစ်စိမ့်မျိုးဩဇာအသုံးပြုဖို့လိုအပ်ပါသလားရှင်ဟုတ်ကဲ့ကျွန်တော်တို့ဟိုပါခရိုင်မှာဆိုလို့ရှိရင်စုစုပေါင်းကျွန်တော်ဘောတိနံအနေနဲ့7000ကျော်လောက်ဇက်ပြုံးပါတယ်ဆောင်းတိနံအနေနဲ့1300လောက်ဇက်ပြုံးတာဖြစ်ပါတယ်ကျွန်တော်တို့တီးနိုင်တယ်ကိုတစ်နှစ်ပြီးတစ်နှစ်ဆက်တိုက်ဆက်ပြုတ်လာတဲ့အခါမှာရေစီလောင်းအောင်ဆက်အားရက်တွေရိုးရိုးလာတာဖြစ်ပါတယ်ဒုတိယတစ်ချက်အနေနဲ့ကတော့
ဒါမျိုးဥစားတွေကိုစနစ်တကျ30ပဲနဲ့ဆက်တိုက်ကျွန်တော်တို့က30စားတဲ့အခါမှာမျက်စိတော်မှာ fan problem လို့ခေါ်တဲ့မျက်စိတော်ပြဿနာတွေဖြစ်ပေါ်လာတာဖြစ်ပါတယ်။တတိယတစ်ချက်အနေနဲ့ကတော့ယခုချိန်ခါမှာဆင်းရောဇာတတိယပြင်ဓာတ်မျိုးဥစားဇေနုကြီးကအဆမတန်ပြီးတော့ပြီးထွားလာတာဖြစ်တဲ့တွေ့ကျွန်တော်တို့ဘလူးဘောင်ခိုင်မှာဆိုလို့ရှိရင်လည်းဒီမူလတိနာမဆက်ရုံးမြင်မှာပတ်စံလျှော်တိနာကိုတစ်စင်းမျိုးဥစားအနေနဲ့ထည့်သွင်းပြီးတော့ဇက်ပြုံးသိမ်းမှာကျွန်တော်တို့လည်းကြံပြီးဖြစ်ပါလေ။ဟုတ်ကဲ့ပါရှင်ဆရာ။အခုနောက်ဆုံးအနေနဲ့တစ်စိမ့်ကြီးဩဇာပြုလုပ်သုံးယူခြင်းနဲ့ပတ်သက်ပြီးတော့ပြည်သူများကိုဗမာကြံပြုဆွေးနွေးခြင်းပါလိမ့်မယ်ရှင်။ဟုတ်ကဲ့။ကျွန်တော်အနေနဲ့ကြံပြုဆွေးနွေးလိုတာကတော့တစ်စိမ့်ကြီးဩဇာပတ်စံလျှော်တိနာကိုပြုလုပ်ပြုလုပ်ခြင်းနဲ့ပတ်သက်ပြီးတော့ဟိုယခုဒီနေ့အချိန်ခါမှာလို့ရှင်ပေါ့ဗျာ။ဟိုဓာတ်မျိုးဩဇာတွေကြီးဈေးတိကတော့ဈေးနှုန်းကြီးကြီးမားနေတယ်။ကြီးမားနေတယ်ဗျာ။တောင်းဆိုလေးမှာဒီကရထုတ်လို့ဈေးကြီးကြီးမားပါလေ။ဧကထုတ်လို့တဲ့ဈေးကြီးမားတဲ့အလျောက်အမျက်တည်းကျတော့နည်းသွားတာဖြစ်မှာ။အဲဒါအမျက်နည်းသွားတာဖြစ်တဲ့ကောင်းသူတွေမှာယူကျေးဇူးနည်းတာဖြစ်ပါလေ။ဒါကြောင့်မို့ကျွန်တော်တို့ရေစီရောအာဟာရဓာတ်တွေကိုလည်းရိုးရိုးပြီးတော့သွားအောင်။ကောင်းသူတွေကိုလည်းထုတ်လို့မှုဈေးကြီးရောကြပြီးတော့အမျက်တည်းပိုးလာအောင်။ကစင်းမျိုးဥစားယူခြင်းအပြင် sustainable agriculture ကိုခေါ်တဲ့ကျွန်တော်ရေရှည်တည်ရခံနေတဲ့ဇက်ကြီးကြီးကိုကျွန်တော်ရောက်ရှိနိုင်မှာဖြစ်ပါလေ။ဒါကြောင့်မို့ကျွန်တော်အနေနဲ့တတိုင်းအောင်လုံးဝရှိတဲ့ကောင်းကင်သမားတွေကိုကြံပြုချင်တယ်။အခုမူလမိမိဆိုင်တဲ့ဒီနာမဆိုင်မျိုးခင်မှာတစ်စိမ့်ဒီဩဇာကိုကျွန်တော်တို့မဖြစ်မနေထည့်သွင်းဆက်ပြုကြည့်ပေးကြပါလို့တက်တော်အကြံပြုလိုပါတယ်ခင်ဗျာ။ဟုတ်ကဲ့ပါရှင်ဆရာ။ယခုလိုတောင်ပင်များအကျိုးဖြစ်တော်စီမဲ့တစ်စိမ့်ဒီဩဇာပိုက်ဆံလျှော်30တင်းဆိုင်ရာများကိုကြဲကြဲပြန့်ပြန့်ပြည့်ပြည့်ရပြီးရှင်းလင်းဖြေကြားစိတ်နှစ်သေးသွားတဲ့ဆရာကိုကျေးဇူးများပြုတင်ပါတယ်ရှင်။ဟုတ်ကဲ့ခင်ဗျာကျွန်တော်နေနေရတဲ့ကြံကြဲရေးနဲ့ပြည်သူဆက်ဆံရေးဦးတည်ထောက်တာနဲ့ခုလိုတော်ရှိုးအစီအစဉ်မှာတစိမ့်မျိုးစွာပတ်စံလျှော်သေးနာပြုလုပ်သုံးစွဲခြင်းအကြောင်းကိုတင်ပြဆွေးနွေးရတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ